မင်္ဂလာပါရှင်။ဇန်နဝါရီလ3ရက်နေ့အတွက် CNN သတင်းဌာနကနေနောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်း၊နိုင်ငံတကာသတင်းနဲ့အားစားသတင်းအကြောင်းအရာတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ NASA ကသက်ဆိုင်တဲ့အဖွဲ့အစည်းတွေကိုငြင်းငြင်းရေးဆွေးနွေးဖို့ဖိတ်ခေါ်ခဲ့ခြင်းဟာ NCA မဟုတ်တဲ့ပုံစံအသစ်ဖြစ်နိုင်တယ်လို့ဘိုးမူကြီးခွန်အောက်ကပြောဆိုလိုက်တဲ့သတင်း။နိုင်ငံရေးအကြက်အတဲတွေကြောင့်စူရန်ဝင်ကြီးချုပ်ဟန်ဒော့ယာရုကနေနှုတ်ထွက်သွားတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရပြည်ရင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ NASA ကသက်ဆိုင်တဲ့အဖွဲ့အစည်းတွေကိုငြိမ်းချမ်းရေးဆွေးနွေးဖို့ဖိတ်ခေါ်ခဲ့ခြင်းဟာ NCA မဟုတ်တဲ့ပုံစံအသစ်ဖြစ်နိုင်တယ်လို့ဘိုးမူကြီးခွန်အောက်ကပြောဆိုလိုက်ပါတယ်သတင်းပြည်စုံကိုကြည့်လိုက်ကြရအောင်ပါနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီ NASA ကတက်ဆိုင်သူဖွဲ့စည်းများငြိမ်းချမ်းရေးဆွေးနွေးရန်ဖိတ်ခေါ်ခဲ့ခြင်းဟာ NCA မဟုတ်တဲ့ပုံစံအသစ်ဖြစ်နိုင်ကြောင်းလက်နက်ကင်ခေါင်းဆောင်တဦးဖြစ်သူဗိုလ်မှူးကြီးခွန်အုပ်ကာကပြောပါရယ် NASA ကဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးမင်းအောင်လိုင်ကဇန်နဝါရီလ3ရက်နေ့ကနှစ်တစ်ကူးမိန့်ခွန်းမှာငြိမ်းချမ်းရေးကိုပုံစံအသစ်နဲ့စရမယ်လို့ထည့်သွင်းပြောသွားခဲ့တာပါ၎င်းကဒီနှစ်မှာငြိမ်းချမ်းရေးအတွက်ခြေလှမ်းအသစ်များစရပါမယ်ကျွန်တော်တို့ရဲ့ရှေ့လုပ်ငန်းစဉ်9ရက်ရဲ့စတုတ္ထအချက်ထဲမှာလဲဖော်ပြထားပြီးဖြစ်လို့တက်ဆိုင်သူဖွဲ့စည်းအလုံးငြိမ်းချမ်းရေးအတွက်ဆွေးနွေးနိုင်ဖို့ဖိတ်ခေါ်ပါတယ်လို့ပြောပါတယ်။အဆိုပါဖိတ်ခေါ်ကမ်းလှမ်းချက်ဟာ NCA ဆိုတဲ့စကားများမပါဝင်တာကြောင့် NCA အပေါ်အခြေတည်ခြင်းမဟုတ်ပဲပုံစံအသစ်ကိုကမ်းလှမ်းခြင်းဖြစ်နိုင်တယ်လို့ဗိုလ်မှူးကြီးခွန်အုပ်ကာကပြောပါတယ်။ကမ်းလှမ်းမှုကတော့ကျွန်တော်ထင်တယ် NCA အပေါ်မှာအခြေတည်တယ်လို့တော့မထင်ဘူး။ပုံစံအပြစ်လို့ထင်တယ်။ဘာကြောင့်လဲဆိုတော့ကမ်းလှမ်းတဲ့ထဲမှာ NCA တဲ့စကားတွေပဲမပါဘူး။အသုံးနှုံးတွေမပါဘူး။အဲ့ဒါတစ်ခုပေါ့ဗျာ။နောက်တစ်ခုကတော့ကျွန်တော်တို့ဒါကတော့မူဝါဒချတာကိုဒီကောင်းဆောင်အနေနဲ့အားလိုက်ပါဒီလိုလုပ်မယ်ဆိုတော့ဒါပေမဲ့နည်းနည်းနောက် follow up နောက်ဆက်တွဲတွေတော့လုပ်တယ်။ဥပမာကျွန်တော်တို့ပမာကြီးသိသိလက်တဲတော့ကနည်းနည်းစဉ်းစားရဖိတ်ခေါ်ကြည့်တယ်တော့အစာထုတ်တယ်။ထုတ်ပြီးနောက်ပိုင်းမှာကောင်းတာကြီးကဆွေးနွေးမယ့်အဖွဲ့ဦးအောင်မင်းအဖွဲ့ကိုဖွဲ့ပေးတယ်ဦးအောင်ပေါင်းအဖွဲ့ကိုဖွဲ့ပေးတယ်ပြီးတော့ပြည်내အဆင့်တွေပါလေလို့ပြည်တော်စုဆင့်မှာပါလေတက်ဆွေးနွေးအဲ့ဒီလိုစပြီးဖြင်းပါလေသူ step by step ဒီပါလာတယ်ဆွေးနွေးတဲ့အသေးစိတ်တွေပေါ့အခုကငញ្ញိုင်းဆွေးနွေးကျင်တယ်ဆိုတာပဲပါပြီးတော့ဘသူကဆက်သွယ်ပြီးတော့တာဝန်ခံပြီးတော့အစာပြုံးမလဲပေါ့ဗျာ starting point ကပဲမှာလေနောက်ပြီးတော့ပဲတောင်းရာကိုပဲကန္တာကိုစောင်းပေးဆွေးနွေးဖို့ဖိတ်ခေါ်လဲဆိုတာမျိုးလေးနည်းနည်းတော့နောက်ထပ် follow up တစ်ခုနှစ်ခုတော့လိုတယ်ဆိုကျွန်တော်ထင်ဗိုလ်ချုပ်မှူးကြီးမင်းအောင်လိုင်ကတော့2022ခုနှစ်မှာနိုင်ငံတော်တည်ငြိမ်အေးချမ်းရေးဖွံ့ဖြိုးတိုးတက်ရေးတိုင်းပြည်စီးပင်းတရားဝါပြောရေးငြိမ်းချမ်းရေးဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုနိုင်ငံတော်ကြီးပေါ်ထွန်းလာစေရေးတို့အတွက်ဆက်လက်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်တယ်လို့ပြည်သူတရေလုံးကလည်းပူးပေါင်းဆောင်ရွက်ပေးကြရန်မေတ္တာရက်ခံပါတယ်လို့နှစ်တစ်ကူမိန်ခွန်းမှာပြောသွားခဲ့ပါတယ်။ NASA ကဟာငြိမ်းချမ်းရေးလုပ်ငန်းစဉ်များကောင်းထည်ဖော်နိုင်ရေးအတွက်အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုဗဟုကော်မတီအမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုလုပ်ငန်းကော်မတီအမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညီနာရေးကော်မတီ NSPNC တို့ကိုဖွဲ့စည်းပြီးဆောင်ရွက်လျက်ရှိတာပါ။လက်ရှိမှာ NCA စာချုပ်ကိုကရင်အမျိုးသားအစည်းအရုံး KNU ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS Democracy အကျိုးပြုကရင်တပ်မတော် DKBA ကရင်အမျိုးသားအစည်းအရုံးကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ငြိမ်းချမ်းရေးကောင်စီ KNU KNLA PC ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ရခိုင်ပြည်နယ်လွတ်မြောက်ရေးပါတီ ALB ချင်းအမျိုးသားတပ်ဦး CNF မွန်ပြည်သက်ပါတီ NMSP လာဟုဒီမိုကရက်တစ်အစည်းအရုံး LDU တို့မှစာချုပ်ချုပ်ဆိုထားတာပါဝါပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA ကချင်လွတ်လပ်ရေးတပ်မတော် KIA အမျိုးသားဒီမိုကရေစီမဟာမိတ်တပ်မတော် NDAA ရှမ်းပြည်တိုးတက်ရေးပါတီ SSPP တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA ကိုကန့်အဖွဲ့ MNDAA ရခိုင်တပ်တော် AA ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP တို့ကတော့ညှိနှိုင်းဆွေးနွေးနေစေအဖွဲ့အစည်းတွေဖြစ်ပါတယ်ရခိုင်ပြည်နယ်နန့်တာကျွန်းတို့စောင်းခုံငတ်ဝင်ရောက်မှုဟာရခိုင်နှစ်ကတည်းကပုံမှန်များပြလာတယ်လို့သိရပါတယ်သတင်းအပြည့်စုံကိုကြည့်လိုက်ကြရအောင်ပါရခိုင်ပြည်နယ်ရှိနိုင်ငံတကာကရေဝတ်ဒေသထိန်းသိမ်းရေးနယ်မြေအဖြစ်သတ်မှတ်ထားတဲ့နန့်တာကျွန်းကိုလက်ရှိအချိန်ထိစောင်းခုံငတ်1000ကျော်ဝင်ရောက်မှုရှိပြီးတော့ရခိုင်နှစ်ကထက်ဝင်ရောက်မှုများပြတယ်လို့ရခိုင်ဇီဝမျိုးစုံမျိုးကွယ်နယ်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့ကသိရပါဗျ။ပြီးခဲ့တဲ့နှစ်ကစောင်းခုံငတ်ဝင်ရောက်မှုဟာတောင်းနဲ့ချီမရှိခဲ့ကြောင်း
ဇန်နဝါရီလမှာဆောင်းကုန်ကဝင်ရောက်မှုများပြတဲ့အတွက်အခုနှစ်မှာထပ်မံပြီးအများအပြားဝင်ရောက်လာနိုင်သေးကြောင်းရခိုင်စည်းဝါမျိုးစုံမျိုးကွဲနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့ဥက္ကဋ္ဌဦးရန်အောင်စိုးက CNN ကိုပြောပါရယ်ဒီကလေးနင်းနဲ့ဒီနင်းနဲ့စာရင်တော့ဥမာနှမျိုးစိမ့်အားလုံးအရေးအတွက်စူးစူးပေါင်းဆိုရင်တော့ဒီနေ့ကတော့ပုံများမယ်ထင်ပါတယ်ဒီ January လလောက်ဆိုတော့ကဘာမှာဒီလာကတကယ်ဆောက်ကုန်ငယ်တွေပြစားတဲ့နေရာတွေမှာဥမာအများဆုံးလာပေါ့အရေးကြီးဆုံးလာတလားလေးဖြစ်တယ်ကဘာဝပဝင်းကြီးနဲ့ပတ်သက်လို့ပြောရရင်တော့ဟောပေါ့ဒီနေရာကသူတို့ဒီဆောက်ကုန်ငယ်တွေအတွက်တကယ်ကိုကောင်းတဲ့နေရာတစ်ခုပေါ့သူတို့အတွက်ဒီမှာသူတို့ရဲ့စောင့်ခိုလာတဲ့အချိန်မှာသူတို့မှာလိုအပ်တဲ့အစာအာဟာရပေါ့အဲ့ဒါတွေကဒီမန္တာကျွန်းဆိုတဲ့ကျွန်တော်တို့ထိန်းသိမ်းရေးနေမှာအများကြီးပေါ်နေသေးတယ်ရှိနေသေးတဲ့အတွက်သူတို့မျက်တည်းအများကြီးဒီနေရာကိုလာပြီးတော့စောင့်ခိုတယ်လို့ကျွန်တော်ကအဲ့လိုပဲမြင်ပါတယ်ရခိုင်ပြည်ရှိမန္တာကျွန်းကိုဝင်ရောက်တဲ့စောင့်ခိုငှက်တွေဟာဒီကမ္ဘာလုံးဝမျိုးတုံးလူနေပါအန္တရာယ်ရှိနေတဲ့ကမ္ဘာအရှားပါဆုံးရေညောင်းနှုတ်ဝိုင်းငှက်နှုတ်တူရှိငှက်နော်မန်ချီစိငှက်အစရှိတဲ့ရွှေပြောင်းငှက်မျိုးစိတ်တွေနဲ့ထားနေငှက်တွေပါဝင်ပါတယ်။ဒါပေမဲ့လည်းလက်ရှိမှာတော့ရှားပါမျိုးစိတ်ဝင်ရောက်မှုဟာအနည်းငယ်သာရှိတယ်လို့လည်းသိရပါတယ်။ကမ္ဘာအနှံ့ပြားကရေဝတ်ဒေတာတွေကိုထိန်းသိမ်းကာကွယ်ဖို့ဖွဲ့စည်းထားတဲ့ Ramsar အဖွဲ့ကနတ်တာကျွန်းကိုရေဝတ်ဒေတာအချက်6ချက်နဲ့ပြည့်စုံတဲ့အတွက်ရေဝတ်ဒေတာထိန်းသိမ်းရေးနယ်မြေအဖြစ်2020ပြည့်နှစ်မေလ21ရက်နေ့မှာသတ်မှတ်ခံထားရကြောင်းသိရပါတယ်။အဲ့ဒီကျွန်းကိုပြည်내အစိုးရတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့အစည်းတွေနဲ့ဒေသခံပြည်သူလူထုတို့အခုထပ်ပို့ပြီးထိန်းသိမ်းဆောင်ရှောက်ရမှာဖြစ်တယ်လို့လည်းရခိုင်စည်းဝါမျိုးစုံမျိုးကွဲနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့ဥက္ကဋ္ဌဦးရန်အောင်စိုးကဆိုပါတယ်အတိအကတော့ကျွန်တော်တို့ကဒီတဘာဝထိန်းသိမ်းရေးနေနေဆိုတော့တဲနိုင်ဆုံးတော့ကျွန်တော်တို့ဒေသခံပြည်သူလူထုနဲ့ပူးပေါင်းပြီးတော့ကာကွယ်ထိန်းသိမ်းရေးလောက်ရတာပေါ့ဆိုတော့တဲနိုင်တလောက်တော့ဥမာကျွန်တော်တို့ပတိဒေတာမြစ်ချစ်တယ်လို့တယ်ငှက်တွေဘာတွေမတက်ရဘူးလိမ့်တွေဘာတွေမတက်ရဘူးအဲ့ဒါတွေတော့ပြည်သူလူထုကိုတန်းနိုင်ဆုံးအဲ့လိုမျိုးဟိုဟာ education awareness တွေပေါ့အဲ့လိုမျိုးတွေလောက်ထားတာတွေတော့ရှိပါတယ်ဆိုတော့တခြားဒီတကယ်ကိုဟိုဟိုဘယ်လိုပြောမလဲဆိုဆိုအချိန်တခုတော့မရှိသေးပါဘူးလေကျွန်တော်တို့ကာကွယ်ချင်းသိမ်းနိုင်တဲ့အစဉ်တစ်စဉ်မှာတော့ရှိပါတယ်နတ်တာကျွန်းဟာရေမြေအေက2,999ဧကကျေဝန်းပြီးတော့စစ်တေမြို့ရဲ့အနောက်မြောက်ဘက်ဆေးမိုင်အကွာမေကျူးမြို့ဝနဲ့ဘင်္ဂလားပင်လယ်အော်ကြားရေတိတောင်မြို့နယ်အပိုင်းမှာတည်ရှိပါတယ်။နတ်တာကျွန်းဟာတဘာဝမျိုးစုံမျိုးကွဲတွေကျဆားတက်တဲ့ကျွန်းဖြစ်တဲ့အပြင်ရေနေတော်ဝါတွေနဲ့ပင်လယ်လေးတွေလည်းကျွန်းကိုလာရောက်ဥချလေးရှိပြီးတော့အေယာဝတီလင်းပိုင်တွေနဲ့လာရောက်တက်တဲ့အတွက်အန်နဝါအမျိုးသားဥယျာဉ်အဖြစ်သတ်မှတ်ပေးဖို့ပြီးခဲ့တဲ့2020ပြည့်နှစ်မတ်လမှာပြင်ပြထားတယ်လို့လည်းသိရပါတယ်။တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးမှာကုန်ကားမလုံလောက်မှုငှားရမ်းကဈေးနှုန်းမြန်မာနေမှုစတဲ့အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ကုန်သွယ်ရေးထံကနေတဆင့်သိရပါဗျ။သတင်းပြည်စုံကိုကြည့်ကြရအောင်ပါ။တရုတ်နိုင်ငံနဲ့မြန်မာနိုင်ငံနှစ်နိုင်ငံကုန်သွယ်မှုပြုလုပ်နေတဲ့ကျင်စန်းကျော့ဂိတ်မှာလက်ရှိအချိန်ကုန်ကားမလုံလောက်မှုနဲ့ကုန်ကားခဈေးနှုန်းမြန်မာမှုတွေကြောင့်အခက်အခဲတွေကြုံတွေ့နေရတယ်လို့ကုန်သွယ်ရေးထံကနေသိရပါဗျ။တရုတ်နယ်စပ်ကုန်သွယ်ရေးမှာရခိုင်ကတွဲကားတစ်စီးကိုမြန်မာကျပ်ငွေ15သိန်းသာရှိပေမဲ့လက်ရှိမှာသိန်း100ဝန်းကျင်ကုန်ကျနေကြောင်းကုန်ကားတွေလည်းရှားပါးနေကြောင်းအဲ့ဒီအခြေအနေတွေကြောင့်တရုတ်နိုင်ငံကိုစံတင်ပို့နေတဲ့ကုန်သွယ်တွေခက်တွေ့နေတယ်လို့မူဆယ်ဆန်ကုန်စီတိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းက CNN ကိုပြောပါတယ်ကိုယ်တင်မှုပဲဒီမှာများတယ်သူရဲ့ဒီပြည်နဲ့တခွားကြီးပြည်နဲ့တာပြီးနံပါတ်သာတကစံနဲ့ဘဲတို့ပြောင်းလို့ရောပါတို့ဒီပြည်ကြောက်တို့စားစားလို့ပေါ့ဒီပြည်ကြီးကစိတ်တွေကအများကြီးပုံတော်ပြီးပြီလားဒါတွေလည်းတော့ရှိတယ်ပြည်ပြည်တော်ရောက်ဖို့ရှိတယ်အဲဒီလိုမျိုးဒီမတိုင်းဘူးရောက်ဖို့ရှိတော့တို့ကဒါတွေကိုများရှိနေတယ်သူကကားတွေကမလုပ်တော့ဘူးပြည်ပုပ်ပုပ်ကြီးကများနေတယ်ကားကြီးကငဲနေတယ်ကားကြီးငဲနေတယ်ဆိုတော့ကားကလည်းဒီနေသွားတယ်သာကတူပြည်ပါတဲ့ချိန်ကတော့အရေးပါခွာတော့ဒီကတော့ပို့တော့ပို့ပြီးဆိုတော့အများပေါ်တာဖြစ်တဲ့အတွက်ဒီပို့ပြီးတင်လိုက်ရင်ဒီနေရာအဲ့ဒါတွေဖြစ်နေတဲ့ဒီလိုဖြစ်သွားတာဒီလိုတော့ကားတူကိုလည်းအဖေရဲ့အပါသမားတွေဆိုရင်ဒီလို300မှာ390ဖြစ်ပြီးကြေနေတာပြည်လာပါတယ်အဲ့တော့ကမားရင်းအနေနဲ့ကတော့အဲ့ဒီလိုမတင်နိုင်ဖြစ်နေပါဘူးပါတော့ဆန်နက်စကွဲတင်ဆောင်တဲ့ကားစီးရေကပြီးခဲ့တဲ့ရက်ပိုင်းမှာတနည်းကို10စီးကျော်တရုတ်နိုင်ငံကိုဝင်ရောက်နေပေမဲ့လက်ရှိမှာစံကုန်သေးတွေအနေနဲ့ကုန်ကားငှားရမ်းခဈေးနှုန်းမြင့်မားမှုတွေကြောင့်တနည်းကို3စီးသာဝင်ရောက်နေတယ်လို့သိရပါတယ်။ကုန်ကားတွေဈေးနှုန်းမြင့်တက်ပြီးအရေးအတွက်မလုံလောက်ရခြင်းကတရုတ်နိုင်ငံတွင်းကိုကုန်တင်ဖို့ပြီးမြန်မာနိုင်ငံကိုပြန်လည်ထွက်ခွာရမှာစစ်ဆေးနေတဲ့အချိန်ကြာမြင့်နေခြင်းကြောင့်ဖြစ်တယ်လို့ဦးမင်းသိန်းကပြောပါတယ်။
ဒီလိုကြီးရဒီကားရဒီလိုကြီးပြုတ်ပြီးဒီလိုကြီးရလေဗမာပြည်ကံထွက်လာတဲ့ကားပြန်လာအပြည့်ပြည့်ထွက်တဲ့ကားလည်းလဲလာတယ်သို့သော်လည်းဒီလိုကြီးတော့ဒီနေ့အတီးလေးဆယ်ကိုသားနဲ့ဆိုရင်အတီးလေးဆယ်ပြန်ထွက်လာတော့ဒါအောက်ဆိုင်ခံတောင်းတာနဲ့အစ်စင်းကြီးဒါအများလာတယ်တော့အထွက်ကလည်းဒါအမီးအထွက်နေရတယ်ကားရည်ရည်တော့ဒီနေ့အချိန်မရောက်တော့ဒီနေ့အချိန်မရောက်တော့ဒါကားချောင်းမှုတွေတုံးရတယ် 2029年，朱雷拉嘎，对越南人家过半年的江边去呢。那些工作也给对过，也已被来的转。另外，人家讲工程家是也那样叫，对越南人稳定嘛，百米那边，农民嘛拉嘛，原来出国去被他叫是也那些啦，见到的路都也把的。工家本身都五撇的，过三米索嘎。其他的也都少些的，这边原来只有家是也上来了去的，第一个对。现在四年啊，累啊，也累啊，那累啊，都现在把累的些。农民的也那些累啊，那累啊，那累啊，都累啊的。 အခုဒီပြည်ပြည်နဲ့နေရတော့နေရတယ်အဲ့နေရာပဲဒီလည်းမရှိဘူးတောင်းတော့အခုနေရတဲ့ပြည်ဘုကလည်းတော့ဘာသိရင်ငါတယ်လို့ပဲအဲ့တော့ဆယ်ရက်လောက်ဆိုတော့မှအမဒီနေ့လင်းငါတယ်ဖတ်လို့ရင်ဆယ်ရက်ဆိုတော့ဘာသိရင်လင်းငါတယ်ရောက်နေတယ်မဟုတ်လားလက်ရှိအချိန်မှာကုန်ကားမလုံလောက်မှုကြောင့်မူဆယ်20ကိုတောင်တွေမှာတရုတ်နိုင်ငံကိုတင်ဖို့မဲ့ကုန်ပစ္စည်းအများပြားပိတ်မိနေတယ်လို့ကုန်ကယ်တွေ
နာရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဆူရန်နိုင်ငံဆက်အာနာသိမ်းမှုနောက်ပိုင်းနိုင်ငံရေးအကြက်တဲတွေဆက်ရှိနေချိန်မှာပဲဝင်ကြီးချုပ်ဖြစ်သူဟန်တော်ဟာယာရုကနေနှုတ်ထွက်သွားခဲ့ပါတယ်။သတင်းအပြည့်စုံကိုကြည့်လိုက်ကြရအောင်ပါ။ဆူရန်နိုင်ငံရဲ့နုနယ်သေးငယ်လာတဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုကိုအဟန့်အတဖြစ်စေခဲ့တဲ့စစ်အာဏာသိမ်းမှုနောက်ပိုင်းနိုင်ငံရေးအကြက်တဲတွေဆက်ရှိနေချိန်မှာဝင်ကြီးချုပ်အဘတ်ဒူလာဟန်တော့ကယာရုကနေနှုတ်ထွက်သွားပြီးဖြစ်ကြောင်းအေဂျာစီယာသတင်းဌာနကရေးသားဖော်ပြခဲ့ပါတယ်။ပြီးခဲ့တဲ့နှစ်နိုဝင်ဘာလနောက်ပိုင်းကစစ်တပ်နဲ့နိုင်ငံရေးရသဘောတူစာချုပ်လက်မှတ်ရေးထိုးခဲ့ကြတဲ့ဟမ်ဒေါကယခုနှစ်ဇန်နဝါရီ၂ရက်နေ့မှာထုတ်လွှင့်ခဲ့တဲ့ရုပ်သံမိန့်ခွန်းမှာစပွဲဝိုင်းဆွေးနွေးပွဲတည့်ရက်ကျင်းပဖို့လိုအပ်တယ်လို့ပြောကြားခဲ့ပါတယ်။ဆူဒန်အတွင်းကူပြောင်းရေးအစိုးရရဲ့အရက်ဘတ်စာမျက်နှာအဖြစ်သတ်မှတ်ခံခဲ့ရပြီးတဲ့နောက်ကုလသမဂ္ဂအရာရှိဟောင်းလည်းဖြစ်ခဲ့သူဟမ်ဒေါကဝင်ကြီးချုပ်ယာရုမှဖြုတ်ချခံရပြီးတဲ့နောက်ပြီးခဲ့တဲ့နိုဝင်ဘာလမှာမူလာယာသူတို့ပြန်လည်ခန့်အပ်ခံခဲ့ရပါတယ်။ဒီရုံးမှာပြန်လဲခန့်အပ်မှုဟာစစ်တပ်အုပ်ချုပ်မှုအောက်မှာရှိနေစဉ်လွတ်လပ်တဲ့နိုင်ငံရေးနည်းလမ်းနဲ့အယက်သားအစိုးရထားရှိစေရေးအတွက်နိုင်ငံတကာဖိအားနဲ့ပြည်တွင်းတောင်းဆိုချက်ပြင်းထန်လာတာကြောင့်ဆူရန်စစ်တပ်ကဟန်ဒေါ်နဲ့အပေးယူလုပ်ပြီးတော့ပြန်လဲခန့်အပ်ခဲ့တာလည်းဖြစ်ပါတယ်။သို့တော်လည်းအဆိုပါအပေးယူလုပ်မှုကိုဒီမိုကရေစီအရေးလှုပ်ရှားမှုတွေကပယ်ချခဲ့ပြီးတော့အာဏာကိုအသွင်ကူးပြောင်းရေးဦးဆောင်နေတဲ့အယက်သားအစိုးရလက်ဝဲသို့အပြည့်အဝလွှဲပြောင်းရေးအခိုင်အမာတောင်းဆိုနေခဲ့ပါတယ်။အော်တိုဝါ25ရဲ့စစ်တပ်အာဏာသိမ်းမှုကိုစန့်ကျင်ဆန္ဒပြပွဲတွေကဆူရန်လုံခြုံရေးတပ်ဖွဲ့တွေကအကြမ်းဖက်ဖြိုဝင်ခဲ့ရာလူနက်ဦးထံမှနေတေဆုံးပြီးတဲ့နောက်ယခုကဲ့သို့ဟန်ဒေါ်ယာရုကနေနှုတ်ထွက်ခဲ့ရခြင်းဖြစ်တယ်လို့ကျန်းမာရေးဆိုင်ရာအဖွဲ့တစ်ဖွဲ့ကပြောပါရယ်စစ်အာဏာသိမ်းမှုကိုရှုံချဖို့ခတ်တွန်တဲ့နိုင်ငံတော်အမှရှိတဲ့အခြားမျိုးတွေမှာထောင်ထဲချီတဲ့ပြည်သူတွေလမ်းမထွက်ပြီးတော့ချီတက်ခဲ့ကြရာဝင်ကြီးချုပ်ကိုပြန်ခန့်ခဲ့တော့လေဒီမိုကရေစီအရေးလှုပ်ရှားမှုတွေကဝင်ကြီးချုပ်နဲ့စစ်တပ်တို့အကြားနောက်ဆက်တွဲအပေးယူလုပ်မှုကိုအတိအလင်းပယ်ချခဲ့ပါရယ်ခါတွန်မြို့တော်ဆန္ဒပြပွဲတစ်ခုအတွင်းမှာတိတ်ဆုံးခဲ့သူတဦးမှာဥကောင်းကိုပြင်းထန်စွာထိမှန်ခဲ့ကြောင်းဒီမိုကရေစီအရေးလှုပ်ရှားမှုရဲ့တစိ့တစ်ပိုင်းဖြစ်တဲ့ဆူရန်ဆရာဝန်များဗဟုကော်မတီ CCSD ကဇန်နဝါရီလ၂ရက်နေ့မှာပြောပါရယ်ခါတွန်နဲ့အမွာမြို့ကြီးတွေဖြစ်ကြတဲ့အွန်ဒါမန်မှာလည်းဆန္ဒပြလူအုပ်တွေအတွင်းကိုဒုတိယအကြိမ်တနက်နဲ့ပြစ်ခတ်ရှင်းလင်းခဲ့တာကြောင့်ဆန္ဒပြသူ10ခန်းကတန်ရာရသွားခဲ့တယ်လို့၎င်းအဖွဲ့ကဆက်လက်ပြောကြားခဲ့ပါတယ်။ Elizabeth ဘီမာကြီးရဲ့ဗြိတိန်သူရဲကောင်းဂုဏ်ပြုစာရင်းမှာဗြိတိန်ဝင်ကြီးချုပ်ဟောင်းတိုနီဘလဲပါဝင်နေမှုကိုဖယ်ရှားပေးဖို့အတွက်တောင်းဆိုမှုတွေရှိနေပါတယ်။သတင်းပြည်စုံကိုကြည့်ရအောင်ပါ။ဘီမာကြီး Elizabeth ကယခုနှစ်ဇန်ပိုင်းသူရဲကောင်းမှတ်တမ်းဝင်ဂုဏ်ပြုစာရင်းထုတ်ပြန်ခဲ့ရမှာဗြိတိန်ဝင်ကြီးချုပ်အောင်တိုနီဘလဲအမည်စာရင်းပါဝင်ခဲ့တာကြောင့်၎င်းပေါ်သူရဲကောင်းဘွဲ့ချီးမြှင့်ခြင်းကနေဖယ်ရှားပေးဖို့အတွက်အွန်လိုင်းသုံးဆွဲသူ3သိန်းကျော်ဟာစူပေါင်းလက်မှတ်ရေးထိုးတောင်းဆိုခဲ့ကြတယ်လို့ rt.com သတင်းဝက်ဆိုက်မှာဖော်ပြထားပါတယ်။တိုနီဘလဲဟာဆရာဇဝင်မှုတွေအတွက်တာဝန်ခံရမှာဖြစ်ကြောင်းတောင်းဆိုထားသူတွေကပြောပါတယ်တိုနီဘလဲအပေါ်မှာသူရဲကောင်းပွဲပေးပြီးတော့တရက်ကြာလက်မှတ်ပေါင်း3,100,000ကျော်ကမြန်မာကြီးရဲ့အမိန့်ကိုပယ်ဖြတ်ပေးဖို့အတွက်တောင်းဆိုခဲ့ကြပါတယ်
ချင်းတော်ORG website မှာလွှင့်တင်ထားခဲ့တဲ့တောင်းဆိုမှုအတနာခန်းစာအောက်မှာဆိုပါလက်မှတ်တွေကိုတွေ့ရပါတယ်။ ဗီဒီယို ဝင်ကြီးချုပ်ဟောင်းတိုနီဘလဲဟာ 1998ခုနှစ်ကနေ2009ခုနှစ်အတွင်းအာဏာရှိနေစဉ်မှာနိုင်ငံအတွက်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြည်ရင်းလူအဖွဲ့အစည်းပေါ်မှာပြန်လည်ပြုပြင်ရေးမရတဲ့ပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်စေခဲ့တယ်လို့ယခုအတနာခန်းစာကိုဦးဆောင်ရေးသားတင်သွင်းသူ Angus Scott ကဆိုတကတတ်ထားပါတယ်။တိုနီဘလဲဟာဗီတိန်နိုင်ငံကိုအမျိုးမျိုးသောပဏိပခါတွေတဲကိုဆွဲသွင်းခြင်းအပြင်မရင်မထွက်နိုင်တဲ့အပြစ်မဲ့အရှက်သားတွေနဲ့စစ်မှုတန်းတွေရဲ့အသက်သွေးတွေကိုစတေးခဲ့တယ်လို့အဆိုပါအတနာခန်းစာမှာဆွဆွဲထားပါတယ်။ဒါကြောင့်မို့အဲ့ဒီရာဇဝတ်မှုတွေအတွက်သူတာဝန်ခံတဲ့နယ်လို့အတနာခန်းစာထဲမှာရေးသားထားပါတယ်။ခေတ်အဆက်ဆက်ဗီတိန်ဘီယင်တွေဟာဝင်ကြီးချုပ်ဟောင
ကျွန်တော်တို့ကတော့ဒီနေ့ကနေအချိန်ကုန်ကမလာတော့2019ခုနှစ်တုန်းကနေတည်ရပါတယ်။တိုနီဘလဲဟာ2003ခုနှစ်အီရတ်ကျူဂျော်မှုနဲ့၎င်းနောက်အာဖဂန်နစ္စတန်စစ်ပွဲတွေကိုအမေရိကန်ဦးဆောင်တဲ့စစ်ရုံးမှုနောက်လိုက်ပါခဲ့ပြီးတော့ဗီဒိန်လူမျိုးတွေကမကြေမနက်ဖြစ်ခဲ့ကြပါတယ်။2019ခုနှစ်တုန်းကလည်းဗီဒိန်နိုင်ငံသားသုံးပုံတပုံတို့ကတိုနီဘလဲကိုအီရတ်ကျူးကျော်မှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့လူမှုအပေါ်တိလျက်နဲ့လှည့်ပြခြင်းကြောင့်စစ်ရာဇဝတ်သားအဖြစ်စီရင်သင့်တယ်လို့သဘောထားထုတ်ဖော်ခဲ့ကြပါသေးတယ်။2019ခုနှစ်မှာအီရတ်ကောင်ဆောင်ဆက်ရန်ဟူစိန်ဟာလူအစုလိုက်အပြုံလိုက်တည်စေနိုင်တဲ့လက်နက်တွေကိုစုပ်ကင်ထားတယ်လို့အမေရိကန်ဦးဆောင်တဲ့အနောက်အုပ်စုတွေကအခိုင်အမာဆွဆွဲခဲ့ပါတယ်။တိုနီဘလဲဟာဘီမာဂျီအဲလစ်ဘတ်ချင်းမြင့်နဲ့2019ခုနှစ်နှစ်သက်ဂုဏ်သုဆောင်စီးရင်မှာအမှုမြတ်ဆုံးအမိန့်ဖြစ်တဲ့ဂါတာပွဲကိုရရှိခဲ့ပါတယ်။၎င်းရရှိခဲ့တဲ့ပွဲအမည်ကိုကြီးမားတဲ့
သာတုံ့ပြန်သွားမယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကပြောဆိုလိုက်ပါတယ်။အကယ်၍ရုရှားဟာအင်နီချင်းယူကရိန်းကိုကျူးကျော်ခဲ့ပါကဝါရှင်တန်နဲ့မဟာမိတ်တွေကပြက်ပြက်တတတုံ့ပြန်ပြီဖြစ်ကြောင်းအမေရိကန်သမ္မတဂျိုးဘိုင်ဒန်ကယူကရိန်းသမ္မတဇာလန်စကီကိုဇန်နဝါရီလ၂ရက်မှာအာမခံခဲ့တယ်လို့အင်ဖြူရော်ကသတင်းထုတ်ပြန်တယ်ဆိုပြီးအယ်ဂျာဇီးယားသတင်းတပုတ်မှတွေ့ရပါတယ်။ရုရှားတပ်ဖွဲ့ဝင်အင်အားသတိမ်းချထားတဲ့ယူကရိန်းနယ်စပ်မှာတင်းမာမှုတွေရှိနေစဉ်မှာရုရှားသမ္မတဗလာဒီမာပူတင်နဲ့ဘိုင်ဒန်တို့ကတလအတွင်းဒုတိယကြိမ်တယ်လီဖုန်းနဲ့ဆွေးနွေးကြပြီးတဲ့နောက်ပိုင်းရက်ပိုင်းအကြာမှာယခုလိုမျိုးဘိုင်ဒန်ကဇာလန်စကီကိုတယ်လီဖုန်းလိုင်းပေါ်ကနေတဆင့်အာမခံစကားပြောကြားခဲ့တာဖြစ်ပါတယ်။ရုရှားကယူကရိန်းကိုထပ်ပြီးကျူးကျော်မယ်ဆိုရင်အမေရိကန်နဲ့မဟာမိတ်တွေမိဖက်နိုင်ငံတွေကပြက်ပြက်တသားတုံ့ပြန်မယ်လို့သမ္မတဘိုင်ဒန်ကအတိအလင်းပြောကြားခဲ့ပါတယ်လို့ကောင်းဆောင်တဦးတယ်လီဖုန်းခေါ်ဆိုမှုအပြီးမှာအင်ဖြူတော်ပြောခွင့်ရသူဂျန်ဆာကီကရှင်းပြပါဗျ။အမေရိကန်ပြည်ထောင်စုရဲ့မရင်းရိုင်တဲ့ပံ့ပိုးကူညီမှုကိုကျေးဇူးတင်ကြောင်းနဲ့ယခုဖုန်းခေါ်ဆိုမှုဟာနှစ်နိုင်ငံဆက်ဆံရေးရဲ့အထူးသီးသန့်သဘောတဘာဝကိုတက်တည်ပြရာရောက်ကြောင်းတွစ်တာလူမှုကွန်ရက်မှာယူကရိန်းသမ္မတဇာလန်စကီကရေးသားခဲ့ပါဗျ။ယူကရိန်းအကြက်တဲကိုဆွေးနွေးရန်အတွက်အမေရိကန်နဲ့ရုရှားတို့မှအစ်စ်မြင့်အရာရှိများဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာဇန်နဝါရီလ9ရက်နဲ့10ရက်တို့မှာအစည်းအဝေးထိုင်ကြမှာဖြစ်ပါတယ်။အဲဒီစည်းဝေးမှာရုရှား NATO ကောင်စီဆွေးနွေးပွဲအပြင်ဥရောပလုံခြုံရေးနဲ့ပူးပေါင်းဆောင်ရွက်ရေးအဖွဲ့ OSCE တို့လည်းကျင်းပရန်စီစဉ်ထားပါတယ်။အဲဒီအစည်းအဝေးတွေမတိုင်မီယခုအကြက်တဲကိုဖြေလျှော့ဖို့ခြေလှမ်းတွေစတင်ရန်ရုရှားအတွက်အရေးကြီးတယ်လို့ပူတင်ကိုဘိုင်ဒန်ကပြောကြားခဲ့တယ်လို့အင်ဖြူတော်ကသတင်းထုတ်ပြန်ခဲ့ပါတယ်။ပူတင်နဲ့ဖုန်းပြောရမှာဘိုင်ဒန်ကကျွန်တော်ဒီမှာအများသိအောင်ညှိနှိုင်းမှာမဟုတ်ပါဘူး။ဒါပေမဲ့သူ့ကိုယူကရိန်းဘက်မကျူးကျော်ဖို့အခိုင်အမာပြောထားပြီးပါပြီလို့ပြောကြားခဲ့တယ်လို့ဒီဇင်ဘာလ31ရက်မှာအင်ဖြူတော်သတင်းထုတ်ပြန်ချက်မှာဖော်ပြပြီးဖြစ်ပါတယ်။ယူကရိန်းကိုကျူးကျော်လာရင်းမြောက်အတ္တလန္တိတ်စစ်စာချုပ်အဖွဲ့ NATO မဟာမိတ်များနဲ့အတူဥရောပမှာမိမိတို့ရည်တည်ချက်ကိုတိုးမြင့်လှုံ့ဆော်သွားမယ်လို့သမ္မတဘိုင်ဒန်ကအတိအလင်းပြောကြားခဲ့တာပါ။ဒဏ်ခတ်ပိတ်ဆို့မှုထပ်မံချမှတ်ခြင်းဟာနိုင်ငံအချင်းချင်းဆက်ဆံရေးလုံးဝပြတ်တောက်သွားနိုင်ပြီးရုရှားနဲ့အနောက်အုပ်စုဆက်ဆံရေးဆူဆူဝါးဝါပျက်စီးသွားနိုင်ကြောင်းပူတင်ရဲ့နိုင်ငံသားရေးအကြံပေးပုဂ္ဂိုလ်ကယခင်သတင်းပတ်မှာသတင်းထောက်တွေကိုပြောကြားခဲ့ပါတယ်။ရုရှားဟာခရိုင်းမီးယားဒေသကို2014ခုနှစ်မှာသိမ်းပိုက်ခဲ့ပြီးအဲဒီနှစ်မှာပဲယူကရိန်းနိုင်ငံရဲ့အရှိချမ်းမှာရုရှားလိုလားသောခွဲထွက်ရေးစစ်ပွဲဖန်တီးခဲ့တယ်လို့အစွပ်စွဲခံခဲ့ရတာပါ CNN
င်သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့ကတော့အကစားသတင်းကိုဆက်လက်တင်ဆက်ပေးမှာပဲဖြစ်ပါတယ်။ကမ္ဘာစည်းအကြီးဆုံးကစားသမားဖြစ်တဲ့နေမာဟာ2022နှစ်သစ်ဂုဏ်ပြုပွဲအဖြစ်လှုပ်ဝက်ပါတီတစ်ခုကိုသူ့ရဲ့မြေအောက်ခန်းတစ်ခုမှာ၃ရက်ကြာပြုလုပ်သွားခဲ့ပါတယ်။သတင်းပြည်စုံကိုကြည့်လိုက်ကြရအောင်ပါ။ပြည်ကြီးတဲ့စူပါစတားနေမှာ2022ခုနှစ်နှစ်သစ်ဂုဏ်ပြုပွဲဖြစ်သူ့ရဲ့မြေအောက်ခန်းတစ်ခုမှာ၃ရက်ကြာလူဝဲပါတီတစ်ခုကျင်းပခဲ့တယ်လို့ဒက်ဆန်ကဖော်ပြခဲ့ပါတယ်။ဘရာဇီးကစားသမားမိသားစုမိတ်ဆွေတွေနဲ့အတူမီရှူမီဘန်တွေ live show တွေရေကူးကန်ပါတီပုံစံတွေနဲ့နှစ်သစ်ကိုပျော်ရွှင်စွာဖျက်ဆီးခဲ့တာပါ။အသက်29နှစ်အရွယ်ရှိနေမှာကိုဝေဖန်ပြောဆိုနေကြပြီးမဲ့သူကတော့သူ့လုပ်ရက်ကိုကာကွယ်တဲ့အနေနဲ့ပါတီပွဲပြုလုပ်တာကိုဘယ်တော့မှရက်တန်သွားမှာမဟုတ်ဘူးလို့ပြောခဲ့ပါတယ်။ဒါပေမဲ့နေမှာအခုလိုပါတီပြုလုပ်တာကိုပြင်မကိုမရအောင်ပြင်းပြင်းထန်ထန်ကြိုးပမ်းခဲ့တာပါ။စပိန်ကမော်တိုဒီဘိုဒီဘိုရဲ့ဖော်ပြမှုအရနေမှာသူ့ရဲ့ဧည့်သည်တွေကိုဖုန်းနဲ့ကင်မရာတွေယူဆောင်ပြီးမြေအောက်ခန်းအတွင်းထဲကိုဝင်ရောက်ခြင်းမပြုကိုတင်းတင်းကြပ်ကြပ်တားမြစ်ထားတာဖြစ်ပါတယ်။ဒီလိုလှုပ်ဆောင်ခဲ့ပေမဲ့ပါတီဘွဲကပုံရင်အချို့ဟာပြင်ပမှာထွက်ပေါ်လာခဲ့တာပါ။ဒီဘွဲကိုလာရောက်တဲ့ဧည့်သည်တွေကကံကောင်းခြင်းကိုကိုစားပြုတယ်လို့ယူဆတဲ့အဖျော်ဝတ်ဆောင်ကိုဝတ်ဆင်ခဲ့ကြတာဖြစ်ပါတယ်။စီမင်းတစ်ခုပေါ်မှာတူရီယာပစ္စည်းအပြည့်နဲ့တီဝိုင်းတစ်ခုကိုဖန်တီးပြုလုပ်ထားတာပါ။အဲဒီနေရာအရှိမကခုံပျော်ရွှင်ကြမဲ့ကျဲမြင့်ကြီးလည်းရှိနေတာဖြစ်ပါတယ်။ဒီမှာစာအုပ်ပေါ်လို့အနည်းရှိပေါင်2.50တန်ကြီးရှိတဲ့အိမ်အစ်မခရစ်စမတ်ကာလကိုကုန်ဆုံးခဲ့တာဖြစ်ပါတယ်။ BNG တဲ့တိုက်ဆက်ကစားမှာနေ့တင်မှာချစ်သူသစ်ဖြစ်တဲ့ BN Guardian ရဲ့တွဲဆုံနိုင်မှုလည်းမျှော်လင့်နေတာပါ။ BN Guardian ကပြည်ရဲလာကပြည်သက်တွေနဲ့ပြုလုပ်ခဲ့တဲ့အမေးဖြေကဏ္ဍမှာသူမကတကူတဲ့တမဖြစ်တယ်လို့ပြောထားတာပါ။သူမကနေ့တက်တဲ့နဲ့ကစားခဲ့တဲ့ BNG တဲ့အိမ်ငွေပွဲစီမှာနေမာနဲ့အတူဓာတ်ပုံရိုက်ခဲ့သူပါ။ BN Guardian ကိုခရစ်စမတ်နဲ့ဒီနေ့တကူပါတီပွဲမှာနေမာရဲ့မိသားစုနဲ့မိတ်ဆက်ပေးခဲ့တယ်လို့လည်းသတင်းမှာဖော်ပြထားပါတယ်။ဒါပေမဲ့ထွက်ပေါ်လာတဲ့ပုံတွေမှာတော့သူမရဲ့ပုံပါဝင်ခဲ့ပါဘူး။ဘရာဇီးကစားသမားဆယ်ယန်ဒီယန်အသင်းနဲ့ကစားခဲ့တဲ့ပြင်သစ်လီဂူဝမ်ပွဲစဉ်မှာရခဲ့တဲ့ဒဏ်ရာကြောင့်ရှစ်ပတ်ကြာအနားယူနေကြရတာပါ။နေမှာခရစ်စမတ်မတိုင်ခင်ကဘရာဇီးမှာအားစားလုပ်နေတဲ့သူ့ရဲ့ဗီဒီယိုဖိုင်ကိုတင်ခဲ့ပြီးသူ့ရဲ့ပြန်လည်ထူထောင်ရေးနဲ့ပတ်သက်လို့ PSG ပရိသတ်တွေထံအသိပေးခဲ့တာဖြစ်ပါတယ်။ကမ္ဘာဈေးကြီးဆုံးကစားသမားဖြစ်တဲ့နေမှာဒီဟာဒီမှာ PSG အသင်းအတွက်14ပွဲပါဝင်ကစားထားပြီး3ဂိုးသွင်းယူထားတာဖြစ်ပါတယ်။CNI သတင်းဌာနရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုသူပရိသတ်များအားလုံးကျန်းမာရွှင်လန်းကြပါစေ။ CNI သတင်းဌာနရဲ့အစီအစဉ်ကောင်းတွေကို CNI ရဲ့ Facebook Website YouTube Channel နဲ့ Telegram Channel တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။